ကျွန်တော်မင်္ဂလာပါကျွန်တော်ဒီနေ့အခုကျွန်တော်တီးတယောက်ရဲ့အင်းတစ်ခုသွားနေပါတော့သွားရဲငါးများပစ္စည်းလေစုံပါရဲကျွန်တော်ဒီနေ့တော့ဒီရာသီရောက်လာပြီဆိုတော့နည်းနည်းတော့ရေတွေလည်းခမ်းလာပြီငါးရီလည်းလုံးလာပြီအဲ့ဒီအချိန်မှာအရုပ်ပြစ်လို့အကောင်းဆုံးရာသီလို့ပဲပြောရမယ်เนาะဒီနေ့တော့ကျွန်တော်ပြစ်မှုအချိန်ကတော့အများကြီးတော့မရှိဘူးအနိုင်ဝင်ညလောက်တော့ရှိပဲအဲ့တော့အဲ့ချိန်တွေမှာဘာတွေကြိုက်မလဲဆိုတော့ကျွန်တော်တို့လိုက်ကြည့်ပြီးတော့ကြည့်ပြပါဦးအတွေ့ပဲအလုံးခဏနေနော跳過啊我跌車了我來อะไรอ่ะหัวเต็มไปมาเต็มไปมาโอ้เหี่ยวอีไอ้หน้าก็ตั้วโลไม่ย่านะเนาะပြမနော်အာအဲ့တော့မင်းလက်နဲ့မကင်နဲ့ဟိုညက်နဲ့ပဲလို့အဲ့တော့လက်ထိမှာကင်ရယ်နောက်ချက်ပေါ့ဗျာตะเลยอ่ะไอ้ไอ้ไอ้เอาดิไกลเลยมาอยู่แกเสียโอเคเสียตามตามมาอยู่แกอ่าชาเปลี่ยนไม่รู้หรอกล่ะรู้ว่าทำไมมากลับมาอยู่แกเนี่ยล่าไล่ล่ะครับโอ้โหฮะจอมีองปะไปมั้ยกะมาฮะจอดิกว่าแท้มา
¡Qué! ¡Cómo! So, oh, what a beauty! Okay. Oh. Oh my God. Come on. Seu, seu. Vamos ser eu. Tai, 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 roi, roi. Doro. Ô, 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 suê, ô, vi. Tô no yai, xin, ô, mô. Pian lô, bà, quá. Lô, lê, yai, ô, ô. ¿Qué Come on. So, oh, what a beauty. Okay. Okay. Go on, huh?
ကဲလုံးပဲခြေတန်းနှစ်သိမ့်ကြလိမ့်မယ်လို့ထင်ပါတယ်တို့ဒီနေ့ကတော့မှန်တမ်းပြောမယ်ဆိုရင်ကျွန်တော်စမ်းမဲ့အယုတ်ကတို့ဒီကက်ချန်ကူကတတိယအကြိမ်မြောက်တင်သွင်းလာတဲ့အယုတ်ပေါ့နော်ပခုံးညင်းကိုအတန်ပိုင်းဆိုင်ရာထပ်ပြီးပြောင်းလဲထားသေးတယ်အဲ့ဒီကောင်နဲ့ကျွန်တော်တို့ကစမ်းပြခြင်းပဲကျွန်တော်ဒီအဲ့ဒီယုတ်ကမေ့လာတယ်မေ့လာတော့ကျွန်တော်မနေ့ဖြစ်တည့်ရက်ထပ်များပဲ